အလုံးမဲ့မင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဆိုတော့အခုဥရောပထိပ်တန်းကလပ်တွေရဲ့အပြောင်းရွှေ့ချောင်းတွေစိတ်ဝင်စားစရာအကြောင်းတွေသုံးသပ်ပေးရင်လည်းကျွန်တော်တို့ဒီကနေ့မှာတော့ Thomas Tuchel နဲ့ Chelsea အသင်းရဲ့အပြောင်းရွှေ့နဲ့နောက်ဆုံးရအကြောင်းတွေကိုကျွန်တော်နည်းနည်းလေးသုံးသပ်ပေးချင်ပါတယ်။အဓိကတော့ Chelsea အသင်းက Thomas Tuchel လက်ထက်လမ်းပတ်ကနေထွက်ပြီးတဲ့အချိန်မှာအသင်းကတော်တော်လေးကိုပြောင်းလဲလာတယ်။ရလဒ်တွေကောင်းလာတယ်၊တည်ငြိမ်လာတယ်၊ကစားမတွေယုံကြည်မှုရလာတယ်၊ Champions League ပြိုင်ပွဲသာမကခြေစွမ်းပြကစားနိုင်တဲ့သူတို့အတွက် FA Cup ပြိုင်ပွဲမှာလည်းမျှော်လင့်လို့ရတဲ့အခြေအနေမျိုးရှိတယ်။ဒီချိန်မှာ Thomas Tuchel အတွက်အရေးပါတဲ့သူကထောင်တိုက်စင်မှုတယောက်သူလိုချင်နေတယ်ဆိုတဲ့အကြောင်းပါ။အသင်းပါရှင် Roman Abramovich ကိုယ်တိုင်ကလည်းသူလိုချင်တဲ့ကစားမတွေကိုဖြည့်တင်းပေးမယ်။လာမယ့်ရာသီမှာပေါင်တန်းနေရာလောက်ထိတောင်သုံးခွင့်ပေးမယ်ဆိုတဲ့ကောလာဟာလာတရီနေဆောပိုင်းတုံးကထွက်ခဲ့ဘူးတယ်လက်ရှိနေထားရမန်ချက်စတာစီးတီးအသင်းရဲ့ဝါရင်တိုက်စစ်မှုဆာဂျူအဂွဲရိုကိုချက်စီးသင်းကကန့်လန့်ခဲ့တယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်အဂွဲရိုကပရီးမီးယားလီဂ်ရဲ့ legendary တိုက်စစ်မှုတယောက်တကယ့်ကိုအတွေ့အကြုံရှိတဲ့32နှစ်ရှိပြီးပရီးမီးယားလီဂ်သာမကနိုင်ငံခြားသားကစားသမားတွေထဲမှာ twin goal နဲ့ပွဲကစားမှု ratio မှာအကောင်းဆုံးကစားသမားအဖြစ်သတ်မှတ်ခံထားရတယ်ချက်စီးဘက်ကဆာဂျူအဂွဲရိုကိုလိုက်နေတယ်ဒီညမှာချက်စီးသင်းမှာရောလက်ရှိကစားသမားတွေဖြစ်ကြတဲ့တိုက်စစ်မှုထာမီအေဘရာဟမ်အိုလီဗီဂျရူးနဲ့ဒီဘက်ကတီမိုဗာနာတို့၃ယောက်စလုံးကမရေရာမသေးချာမှုတွေရှိနေတယ်သူသမီးတီမိုဗာနာကလက်ရှိမှာအံမဝင်ပဲရုန်းကန်နေရတဲ့အတွက် RB Leipzig ကစားမဟောင်းကိုချက်စီးကလွေရသည်မှာရောင်းထုတ်နိုင်မှုရှိတယ်ချက်စီးနေတဲ့တိုက်စစ်မှုအတွက်ကိုတရင်ထွက်နေတာက၃ယောက်ရှိတယ်ဗျာပထမတစ်ယောက်ကတော့တီမိုဗာနာရဲ့အလဲထက်တဲ့သူဘရီရှာဒော့မန်ရဲ့တိုက်စစ်မှုဟာလန်ကိုခေါ်ခြင်းနဲ့နောက်တစ်ယောက်ကတော့လူကာကူကိုခေါ်ခြင်းပြီးတော့တတိယတစ်ယောက်ကဆာဂျူအဂွဲရိုပေါ့ဆာဂျူအဂွဲရိုကတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ်ချက်စီးရဲ့ဖန်တီးမှုအားချက်စီးသင်းရဲ့တောင်းတင်းနဲ့အခြေအနေနဲ့ဆိုရင်အဂွဲရိုလိုအထောင်တိုက်စစ်မှုဟာအမတန်ကောင်းမွန်တဲ့ခေါ်ယူမှုဒါပေမဲ့လောက်ခလာဇာကတနစ်ကိုပေါင်73တန်းဆိုတဲ့လာဇာကိုတော့ပေးချေနိုင်မှုလို့တယ်ချက်စီးဘက်ကနောက်တစ်ယောက်ကလူကာကူအန်တိုနီယိုကွန်တေလက်ထက်တဲ့ကလူကာကူကိုခေါ်ဖို့အချိန်ချင်းကြိုးပမ်းရင်ကအဆင်မပြေဖြစ်လို့နောက်ဆုံးမှာမိုရတာကိုခေါ်လိုက်ရတာတော့ချက်စီးအနေနဲ့လူကာကူကိုတခေါ်ပြန်ခေါ်ခြင်းနဲ့သူတို့ရဲ့ကစားမဟောင်းဖြစ်တဲ့သူ့ကိုပြန်ခေါ်ဖို့လုပ်တဲ့အခါမှာအင်တာမီလန်ကလည်းအဂွဲရိုသာအင်တာမီလန်ကိုရောက်ခဲ့ရင်လူကာကူကိုရောက်မယ်ဆိုတဲ့အချက်ရှိတဲ့အတွက်ကြောင့်အဂွဲရိုကအင်တာကိုရောက်သွားခဲ့ရင်လူကာကူကိုချက်စီးရနိုင်တယ်ဒီချက်ကလည်းချက်စီးစဉ်းစားလာတဲ့အချက်နောက်ဆုံးတစ်ချက်ကတော့ချက်စီးအနေနဲ့ဟာလန်ပေါ်ပြန်ကျွန်တော်ဟာလန်ကတော့ထုံးစံတိုင်းတီမိုဗာနာနဲ့အလဲလဲလုပ်ဖို့ပဲဟာလန်ကဒီနီးပြကိုတိုင်သောမတ်ဆူခေကိုတိုင်ကြိုက်တယ်တကယ် quality player တကယ်တော်တဲ့တိုက်စစ်မှုတစ်ယောက်ဖြစ်တယ်အသက်ကလည်းအယံငယ်တယ်ဟာလန်ကအခုမှ22နှစ်ပဲရှိတယ်ဒီချက်တွေကချက်စီးနေနဲ့ဟာလန်ကိုပြောင်းလဲခေါ်ယူနိုင်ပွဲရှိတယ်ဆိုတဲ့အချက်လက်တွေရှိတယ်ဆိုတော့ချက်စီးနေနဲ့တေးကြတာတော့နွေရာသီမှာတိုက်စစ်မှု၃ယောက်ထဲမှာအိုလီဗီဂျူးကမတေးကြဘူးထာမီအဗရာဟန်ကလည်းယာဒီဂုံမသူ့ရဲ့အနာဂတ်ပုံမူတည်ပြီးစာချုပ်သစ်စဉ်းစားမယ်လို့ပြောလို့တီမိုဗာနာရဲ့အခြေအနေကလည်းခြေစွမ်းပြနိုင်မှုယုံကန်နေရတဲ့အတွက်ကြောင့်နွေရာသီမှာထွက်ခွာနိုင်ပွဲဆိုတဲ့အချက်တွေရှိတယ်ဒါလက်ရှိနေတာချက်စီးနေတဲ့ဒီလိုအခြေအနေမှာ AC မီလန်ရဲ့ဂိုးသမားဖြစ်တဲ့ဂီယန်လူကီဒူနာရူမာကိုခေါ်ခြင်းနဲ့အသက်က22နှစ်ပဲရှိတယ်တကယ့်ကို quality ဂိုးသမားတယောက်ဖြစ်တဲ့လေဝေးစင်အစင်ရဲ့ first try goalkeeper ပါအီတလီလိုဂိုးသမားတယောက်ဆိုရင်ဒါတေးကြတဲ့တကယ့်ကိုကောင်းကောင်းမွန်မွန်အရင်ထမ်းရှိလို့ပဲဘာကြောင့်လဲဆိုတော့ခံစင်မှုတွေနဲ့ဂိုးသမားဟာအီတလီနိုင်ငံမှာကမ္ဘာအကောင်းဆုံးဆင်းထဲမှာပါဝင်လို့ပဲဒီအတွက်ကြောင့်ချက်စီးကသူတို့လက်ရှိဂိုးသမားခပ်ပါရီဇာဘလာကာဝီလီခါဘာယာတို့အပြင်ဂိုးသမားအက်ဒွာမန်ဒီရှိနေခြင်းနဲ့ဒူနာရူမာကိုခေါ်ခြင်းနဲ့အဓိကကတော့ပြောင်းရွှေ့ခြင်းလုံးဝမပေးရဘဲအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်မယ်ဆိုတဲ့အချက်ပဲဆိုတော့ချက်စီးအသင်းပိုင်ရှင်ဖြစ်တဲ့ Roman Abramovich ကဒူနာရူမာကိုခေါ်ယူနိုင်မှုအတွက်သူ့ရဲ့ agent ဖြစ်သူ Mino Raiola နဲ့အဆက်အသွယ်လုပ်ဖို့တိတ်ပြီးအခက်အခဲမရှိဘူးဆွေးနွေးရင်ဆွေးနွေးသွားမယ်ဆိုတဲ့အချက်တွေဖော်ပြထားတယ်ဆိုတော့ဒူနာရူမာကိုယ်တိုင်က AC Milan ကတနစ်ကိုယူရို6သန်းနဲ့စာချုပ်တည်အတွက်ကမ်းလှမ်းထားပြီးမဲ့ AC Milan အသင်းကမ်းလှမ်းထားတဲ့လောက်ခလာစာကိုသူကမလိုချင်ဘူးချက်စီးကိုပြောင်းလာခြင်းနဲ့တပတ်ကိုယူရို4သိန်းတောင်းဆိုထားတယ်ဒီချက်ကိုချက်စီးဘက်ကကမ်းလှမ်းမယ်ချက်စီးဘက်ကသဘောတူမယ်ဆိုရင်ဒူနာရူမာဟာ AC Milan ကနေချက်စီးကိုလာမယ့်ရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်တယ်ရမမ်မာဖြစ်ရမှာကအသက်22နှစ်ပဲရှိတယ်ဆိုတော့အက်ဒွာမန်ဒီ28နှစ်ရှိပြီးကဘာအရီဇာဘလာကာ28နှစ်ကျော်ပြီးဝီလီကာဗယာတို့38နှစ်ရှိတဲ့အချိန်မှာ22နှစ်ပဲရှိတယ်ဝေါ်ကလပ်အစည်းရှိတဲ့ဂိုးသမားတယောက်ကိုချက်စီလိုလေကူကူရနိုင်မယ့်အချက်ကိုသင်းဘက်ကစဉ်းစားနေတယ်။အဂွဲရိုကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်သလိုဒူနာရူမာဟာလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ပဲချက်စီကိုထိတ်တန့်ရှိတဲ့ကစားသမား၂ယောက်ရောက်နိုင်တယ်။ဒီအချိန်မှာချက်စီသင်းနီးပြသောမတ်တူဂယ်ရဲ့ transfer အပြောင်းရွှေ့ plan နေသောမတ်တူဂယ်လုပ်နေတဲ့ပုံမှန်လုပ်နေတဲ့ကလပ်သင်းရဲ့အစည်းအဝေးတွေအားလုံးကိုချက်စီသင်းပိုင်ရှင် Roman Abramovich က
ဒါဗီဒီယိုလင့်ကတစ်ဆင့်သူ့အနေနဲ့အမြဲတမ်းတက်ရောက်ကြည့်ရှုနေတယ်ဆိုတဲ့သတင်းတွေလည်းဖော်ပြထားတယ်။ Chelsea သင်းရဲ့ driver ဖြစ်တဲ့အပြောင်းရွှေ့တွေကိုအဓိကဦးဆောင်နေတဲ့ Mariana အပြင် Thomas Tuchel နဲ့ Chelsea ဘုတ်ဖွဲ့ဝင်တွေနောက်အသင်းပိုင်ရှင်ဖြစ်တဲ့ Roman Abramovich တို့ကပုံမှန်ပြုလုပ်နေတဲ့အစည်းအဝေးတွေအားလုံးမှာနီးပြအတွက်လိုအပ်တဲ့ကစားမားတွေအသင်းမှာပိုရှင်နေတဲ့ကစားမားတွေကိုရောင်းထုတ်ဖို့နဲ့အသင်းရဲ့အနာဂတ်စီမံကိန်းတွေကိုပုံမှန်တိုင်းသူပါဝင်ပတ်သက်နေတယ်ဆိုပြီးလည်းပြောထားတယ်။ Chelsea ကိုရောင်းပြီးတော့ထွက်ခွာသွားမယ်ဆိုတဲ့ report တွေရှိပေမဲ့လည်း Abramovich က Chelsea အသင်းကိုဆက်ပြီးတာဝန်ယူမယ်ဆက်ပြီးစိတ်ထိန်ထားမယ်လို့လည်းကစားမားတွေပြည်သက်တကားလုံးကမျှော်လင့်နေစေဖြစ်တယ်။ဆိုတော့ Thomas Tuchel အနေနဲ့ဒီ Chelsea ကိုစကိုင်ဖို့သဘောတူကလေးကသူ့အနေနဲ့အောင်မြင်အောင်မြင်မအောင်မြင်ထောက်ခံရမယ်ဒီနှစ်ချက်ကသူ့အတွက်အရေးပါတဲ့အချက် Top 4ဟာသူ့အတွက် minimum requirement ပြီးတော့ခါမှာအစိမ့်လိုက်အစိမ့်လိုက်တတ်မှတ်ချက်တွေရှိမယ်ဒါကိုလည်း Thomas Tuchel ကိုလည်းသဘောကျတဲ့အထွတ်လက်ခံခဲ့တယ်သူကိုယ်တိုင်လည်းပြောထားတယ် Chelsea ကိုလာတာဟာတကယ့်ထိုင်ကုန်ပူကြီးကိုလာလာနဲ့အတူတူပဲအမှားယွင်းလုပ်တဲ့အခါတခုခုပြောင်းလဲပြီးအမှားယွင်းဖြစ်ခဲ့ရင်ချိန်မြွေးထောက်ခံရမယ်ဆိုလဲသိတယ်ဆိုတော့ဒီချိန်မှာကလပ်အသင်းဘက်ကနောက်ထပ် interesting ဖြစ်တဲ့ကမ်းလှမ်းမှုတစ်ခုက Juventus အသင်းကကွင်းလယ်ကစားမှာ Adrian Rabiot နဲ့ကမ်းလှမ်းမှုတစ်ခုပြုလုပ်လာပါတယ် Juventus က Chelsea ကွင်းလယ်လူ Jorginho ကိုခေါ်ချင်တော့ Rabiot နဲ့ကမ်းလှမ်းခဲ့ပြီးတော့အလဲလဲပြုလုပ်ချင်တယ်လို့လဲကမ်းလှမ်းထားတယ် Chelsea အသင်းဘက်က Jorginho ဟာလက်ရှိနီးပြ Thomas Tuchel ရဲ့ first strike ကွင်းလယ်ကစားမှာ Kante Jorginho တစ်ဖက်က Kovacic 3ယောက်ကိုအလဲကျသုံးနေတဲ့အတွက်ရောင်းထုတ်ဖို့ခဲ့ပေမဲ့28နှစ်29နှစ်ကျော်ပတ်ဝန်းကျင်ရှိတဲ့သူကို Chelsea ဘက်က Rabiot လို့အသက်ငယ်တဲ့ကစားမတစ်ယောက်နဲ့လဲလှယ်မယ်ဆိုရင်လဲလှယ်ကောင်းလဲလှယ်နိုင်တယ်ဆိုတဲ့အချက်လည်းရှိတယ်ဒီအတွက်ကြောင့် Chelsea ဘက်ကစဉ်းစားစရာတွေရှိတယ် Thomas Tuchel ဘက်ကလူရည်ဒီမှာသူတို့ဘက်ကရောင်းထုတ်ဖို့စဉ်းစားထားတာ Emerson ရှိတယ်အလွန်ဆိုကိုသူသဘောကျတဲ့ခါ Emerson ကိုသူရောင်းထုတ်မယ်ခံစင်မှုတွေကတော့ Chelsea အနေနဲ့တိတ်ပြီးတော့အစီအစဉ်မရှိဘူး Rudiger ကလက်ရှိမှာ Chelsea အနေနဲ့စာချုပ်တိချုပ်ဆိုဖို့အခြေအနေသဘောတူညီမှုမရသေးဘူး Christensen ကိုတတ်တန်းတွုံးမယ်ဒီဘက်က Thiago Silva ကိုတတ်တန်းတွုံးမှာဖြစ်ပေမဲ့ Rudiger ရဲ့အခြေအနေက Euro ပြိုင်ပွဲပြီးမှဆုံးဖြတ်မယ်လို့ဆိုထားတယ်ဒါပေမဲ့သေချာတာတော့ Chelsea ဘက်ကအခုလာမယ်ရာဒီမှာ West Brom အင်းကိုအငှားချထားတဲ့သူတို့ရဲ့လူငယ်ကစားမဒါ Conor Gallagher ကိုပြန်ခေါ်မယ်လို့ပြောထားတယ်အသင်းကြီးကိုပြန်ခေါ်ပြီးတော့လာမယ့်ရာသီမှာ Thomas Tuchel တယောက်အသင်းတွက်အရေးပါတဲ့ကစားမတယောက်ဖြစ်နေရာပေးဖို့စဉ်းစားထားတယ်လို့ဆိုထားတယ်တကယ်လို့များဒီကစားမကိုတော့ပြန်ခေါ်မယ်ဆိုရင် Ross Barkley ကိုသူတို့ရောင်းထုတ်နိုင်တယ် Jorginho ဟာလည်းထွက်ကောင်းထွက်ကွာသွားနိုင်တယ်လို့နောက်ထပ်အပြောင်းလဲတွေ Chelsea ဘက်ကရှိနိုင်တယ်ဒါ Chelsea အသင်းရဲ့လက်ရှိအခြေအနေပေါ် Timo Werner ရဲ့အခြေအနေ Olivier Giroud နဲ့ Tammy Abraham Aguero ကိုကစားမမျိုးကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မယ်အခွင့်အရေးတစ်ဖက်ကလည်းဒူနာရူမာလိုထိတ်တန်းဆင်းရှိတဲ့ဂိုးသမားတယောက်ဒါပေမဲ့ပြဿနာကဒူနာရူမာကိုခေါ်တာတော့ဟုတ်ပါပြီကပ်ပါရီဇာဘလာကာကိုဘလောက်နဲ့ရောင်းထုတ်မှလဲချက်စီဘက်ကယူရို30လောက်ရရင်ရောင်းချမယ်လို့သဘောတူညီချက်တွေရှိတယ်ထို့ပေမဲ့လဲကပ်ပါကိုဒီလောက်ကြီးနဲ့ဘယ်သင်းကခေါ်မှလဲဒီချက်တွေကစဉ်းစားစရာဖြစ်တယ်လက်ရှိမှာတော့ချက်စီအသင်းဘက်ကလာမယ့်နေရာဒီမှာသူတို့ရဲ့အဓိကတာဂက်တွေအတွက်ကြီးကြီးမားမားပြောင်းလဲမှုတွေကိုလုပ်ဖို့စဉ်းစားထားတာပါရိုမန်အေဗရာမိုဗစ်ကိုတိုင်ကအသင်းရဲ့နီးပြဖြစ်တဲ့ Thomas Tuchel ကိုအပြေအဝထောက်ခံပေးထားတယ်ဒရိုက်တာဖြစ်တဲ့ Mariano ကလည်းကလပ်သင်းကလိုအပ်တဲ့ကစားမတွေကိုလည်းခေါ်ပေးမယ်ဆိုတော့ဟာလန်ကိုခေါ်နိုင်မလားဟာလန်ဟာသူတို့ရဲ့တာဂက်ဖြစ်ပေမဲ့တစ်ဖက်မှာလည်းဆာဂျူအဂွဲရိုတစ်ဖက်ကလူကာကူလိုတိုက်စစ်မှု၃ယောက်ဒီ၃ယောက်ကချက်စီတာဂက်ထားတဲ့အတွက်ဘသူတွေကရောချက်စီကိုရောက်လာမလဲကိုသမားနေရာမှာရောဒူနာရူမာကိုခေါ်ခဲ့ရင်ရောမန်ဒီရဲ့အနာဂတ်ခပ်ပါရီဇာရဲ့အနာဂတ်ဘယ်လိုရှိနိုင်လဲချက်စီဘက်ကရောကွင်းလယ်ပိုင်းနေမှာရောဂျော်ဂျီညိုနဲ့တစ်ဖက်ကအက်ဒရီယန်ရာဘီယိုဆိုရဲ့အလဲလေကရောအိုကေနိုင်လားပြိတက်တွေကရောဘယ်လိုမြင်ကြလဲတကယ်လို့များလဲလေခဲ့ရင်ရောမှန်ကန်တဲ့လဲလေမှုလားချက်စီဘက်ကလူငယ်ကစားမလေးတွေကိုပြန်လည်နေရာပေးမယ်ဆိုတဲ့အချက်ကရောဘယ်လိုရှိနိုင်လဲလာမယ့်ရာသီမှာချက်စီသင်းမြရာဒီအတွက်ပြင်ဆင်နိုင်မဲ့အကြောင်းအရာတွေနဲ့ချက်စီသင်းရဲ့နောက်ဆုံးရအကြောင်းအရာလေးတွေကိုတင်ဆက်ပေးတာပါ။ပရိသတ်တွေကရောဘလို့မြင်ကြလဲ။ကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှာမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။အေးတော်ပုံအောင်ရမည်။